ချင်းပြည်နယ်မွန်ကြီးခရိုင်မိုးကောင်းမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတို့ပူးပေါင်းကျင်းပတဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးအသိပညာပေးတော်ရှိုးစီစဉ်ကိုလူလူခြေပြုဘုရားဌာန Community Center ခမ်းမတွင်ဖေဖော်ဝါရီ27ရက်နေ့လည်7:00နာရီတွင်ပြုလုပ်ခဲ့ပါတယ်။မင်္ဂလာပါဆရာကြီး။ဆရာအနေနဲ့ပေါ့နော်ဥစွာမိတ်ဆက်စကားလေးပြောပြပါအောင်ရှင်။ဟုတ်ကဲ့မင်္ဂလာပါဗျ။ကျွန်တော်ကတော့ဒီမိုးကောင်းမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရဲ့ကျွန်တော်မြို့နယ်ဦးစီးမှုပေါ့နော်ဦးစီးမှုဦးကျော်သူဝင်ဖြစ်ပါတယ်ခင်ဗျာ။ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနစတင်ဖွဲ့စည်းခဲ့တဲ့အကြောင်းအရာလေးကိုလည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်တို့ဒီကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကို2023-2024ခုပန်းတိုင်းရေးနှစ်မှာကျွန်တော်တို့စတင်ဖွဲ့စည်းခဲ့ပါတယ်။ကျွန်တော်တို့ဌာနဖွဲ့စည်းရတဲ့အဓိကအကြောင်းရင်းကတော့ကျွန်တော်တို့ဒီကျေးလက်ဒေသတွေမှာဒီရှိတဲ့ကျေးလက်နေပြည်သူတွေပေါ့နော်ကျေးလက်နေပြည်သူတွေရမြန်မာနိုင်ငံ80ရာခိုင်နှုန်းရှိတယ်ပေါ့အဲ့ဒီရှိတဲ့80ရာခိုင်နှုန်းရဖွံ့ဖြိုးတိုးတက်မှုအတွက်ကျွန်တော်တို့ရည်တည်ပေးဖို့အဲကျေးလက်နေမျိုးပြဖွံ့ဖြိုးမှုဒီကွာခြားချင်းမြောင်းစေဖို့เนาะကျေးလက်နေပြည်သူတို့ရဒီမိသားစုဝင်ဝင်တိုးပွားစေဖို့အဲဒီလိုအကြောင်းတရားတွေကိုအခြေခံပြီးတော့မှကျွန်တော်တို့ရဲ့ဌာနကိုစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးဆက်လက်ပြီးမှာပေါ့နော်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနအနေနဲ့ပေါ့နော်ဆောင်ရွက်ပေးနေတဲ့လုပ်ငန်းလေးတွေကိုလည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်တို့ဌာနအနေနဲ့ဆောင်ရွက်ပေးနေတဲ့လုပ်ငန်းတွေကတော့ကျွန်တော်တို့အခြေခံအဆောက်အုံကဏ္ဍမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကုန်းထုတ်လန်ဒရာအဲဖော်လို့တဲ့လုပ်ငန်းတွေပြီးလို့ရှိရင်ကျွန်တော်တို့ကျေးလက်ဒေသတောက်သုံးရေးရရှိရေးလုပ်ငန်းပြီးလို့ရှိရင်ကျွန်တော်တို့ဒီကျေးလက်မီလီယံလုပ်ငန်းပြီးတော့ကျွန်တော်တို့ဒီကြေးဝါတွေကနေဆောင်ရွက်ရတဲ့ VDB လို့ခေါ်တဲ့ကြေးဝါဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစီမံကိန်းပြီးလို့ရှိရင်ကျွန်တော်တို့ cash forward လို့ခေါ်တဲ့ဒီစီမံကိန်းလုပ်ငန်းတွေကဒါအခြေခံအဆောက်အုံကဏ္ဍမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတွေလုပ်ပေးတယ်ပေါ့နော်ပြီးလို့ရှိရင်မိသားစုဝင်ငွေတိုးပွားရေးနဲ့ပတ်သက်ပြီးမှဆိုလို့ရှိရင်လည်းကျွန်တော်တို့မြတ်သိန်းအောင်စီမံကိန်းလို့ဟာမျိုးပြီးလို့ရှိရင်နောက်ထပ်ဒီနှစ်မှစတင်ဆောင်ရွက်ခဲ့တဲ့ကျွန်တော်တို့ဒီစီရွေသီးနှံမြတ်သိန်းအောင်စီမံကိန်းနောက်ပြီးတော့ကျွန်တော်တို့ကြေးရွာမတ်တီရန်ဘုံငွေစီမံကိန်းပြီးတော့ကျွန်တော်တို့ကြက်လက်စီပွားမြန်မာရေးရန်ဘုံငွေထူထောင်ခြင်းလုပ်ငန်းစီမံကိန်းအစရှိတဲ့ကျွန်တော်တို့စီမံကိန်းလုပ်ငန်းတွေကိုကျွန်တော်တို့အကောင့်ထဲပို့ပေးလျက်ရှိပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီခမီစံပြကြီးရွာစီမံကိန်းဒီစမတ်ပေးလေးလို့ခေါ်တဲ့ခမီစံပြကြီးရွာစီမံကိန်းတွေကိုလည်းစတင်အကောင့်ထဲပေါ်နေပြီဖြစ်ပါတယ်ကျွန်တော်တို့မြို့မှာဆိုရင်တော့ဒီနှက်လိုင်ကြီးရွာကိုစံပြကြီးရွာအထက်အဖြစ်နဲ့ဒီနှစ်စတင်အကောင့်ထဲပေါ်ဆောင်ရွက်နေပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ယခုလက်ရှိဆောင်ရွက်နေတဲ့လုပ်ငန်းလေးတွေကိုလည်းဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ခင်ဗျာဒီကျွန်တော်တို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကနေဆောင်ရွက်ပေးနေတဲ့လုပ်ငန်းတွေမှာဆိုလို့ရှိရင်တော့အခြေခံအဆောက်အုံကဏ္ဍမှာကွန်ထရိုလန်ဒရာလုပ်ငန်းပြီးလို့ရှိရင်တောက်သုံးရေးရရှိမီလီလုပ်ငန်းပြီးတော့ကျွန်တော်တို့ VDB စီမံကိန်းလို့ခေါ်တဲ့ကြေးဝါဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစီမံကိန်း cash forward စီမံကိန်းအစရှိတဲ့အခြေခံစောင့်ဝင်ကဏ္ဍတွေမှာဆိုလို့ရှိရင်လုပ်ငန်းတွေကိုဆောင်ရွက်ပေးလျက်ရှိပြီးတော့မှမိသားစုဝင်ငွေတိုးပွားရေးနဲ့ပတ်သက်ပြီးတော့မှဆိုလို့ရှိရင်လည်းမြတ်သိန်းအောင်စီမံကိန်းစီတိုသိန်းနံမြတ်သိန်းအောင်စီမံကိန်းကြေးဝါမတ်တီရန်မုံဝေစီမံကိန်းအခုကျွန်တော်တို့ဒီနှစ်မှာစတင်အကောင့်တွေပေါ်တဲ့ကြက်လက်စီပွားမြန်မာရေးရန်မုံဝေထူထောင်ခြင်းလုပ်ငန်းABF စီမံကိန်းလိုဟာမျိုးတွေဆောင်ရွက်ပေးပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အသက်မွေးဝမ်းကြောင်းထောက်ကူပြုဒီတင်နန်းတွေကိုလည်းကျွန်တော်တို့စီရနေဖွင့်လှစ်ပြီးတော့မှဆောင်ရွက်ပေးလျက်ရှိပါတယ်အဲ့ဒီအရာရဲ့နောက်မှာကျွန်တော်တို့ဒီအခုဆိုလို့ရှိရင်ကြေးရွာမှာရှိတဲ့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေဝင်ငွေတိုးပွားရေးလုပ်ငန်းတွေကိုပတ်စုံဖွံ့ဖြိုးတိုးတက်နိုင်ဖို့အတွက်စံပြကြေးရွာစီမံကိန်းဆိုတာလည်းကျွန်တော်တို့နှလန့်ကြေးရွာမှာဒီနှစ်ဆိုလို့ရှိရင်စတင်အကောင့်ထဲပေါ်ဆောင်ရွက်နေပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အခုလက်ရှိဆောင်ရွက်နေတဲ့လုပ်ငန်းလေးတွေကိုလည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်တို့လက်ရှိဆောင်ရွက်နေတဲ့လုပ်ငန်းတွေမှာဆိုလို့ရှိရင်တော့ဒီကျွန်တော်တို့ကွန်ထရိုလန်ဒရာလုပ်ငန်းကဆိုလို့ရှိရင်ကျွန်တော်တို့ဒီနှစ်မှာဆိုလို့ရှိရင်5ခုရှိတယ်ပေါ့နော်။ကွန်ထရိုလန်ဒရာ5ခုရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ရေးပီးရကတော့ကျွန်တော်တို့ကြေးရွာ၄ရွာမှာဆောင်ရွက်ပေးလေးရှိပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့ VDB စီမံကိန်းလို့ခေါ်တဲ့ကြေးရွာဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစီမံကိန်းမှာဆိုလို့ရှိရင်လည်းကျွန်တော်ဒီနှစ်ဆိုလို့ရှိရင်6ရွာဆောင်ရွက်ပေးပါတယ်ခင်ဗျ။ကျွန်တော်တို့မြတ်သိအောင်စီမံကိန်းကိုတော့တရွာအဲ့ဒီမှာကျွန်တော်တို့စီထွက်သီးနှံမြတ်သိအောင်စီမံကိန်းဆိုပြီးတော့မှဒီနေ့မှစတင်အကောင့်တွေပေါ်တဲ့ဒီစီထွက်သီးနှံစိုက်ပျိုးရေးအတွက်ဒီချင်းဝေထုတ်ပေးတဲ့စီမံကိန်းလိုဟာမျိုးကျွန်တော်တို့ဒီ၃ရွာကိုဆောင်ရွက်နိုင်ခဲ့ပါတယ်ပြီးလို့ရှိရင်တင်နန်းအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့အစစ်မြစ်အချုပ်ဆက်တင်နန်းတစ်ခုကျွန်တော်တို့ဖွင့်လှစ်ပေးနိုင်ခဲ့ပါတယ် cash forward စီမံကိန်းလို့ခေါ်တဲ့ကျွန်တော်တို့ဒီအလုပ်လုပ်ပြီးတော့မှဝင်ငွေရတဲ့စီမံကိန်းလိုဟာမျိုးကိုလည်းဒီနေ့ကျွန်တော်တို့ဆောင်ရွက်ပေးနိုင်ခဲ့ပါတယ်ခင်ဗျဟုတ်ကဲ့ရှင်ကျေးလက်ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုပေါ့နော်ကြေးရွာတွေအနေနဲ့
ဆောင်ရွက်ချင်တယ်ဆိုလို့ရှိရင်ဘယ်လိုချိတ်ဆက်ပြီးမှဆောင်ရွက်ရမလဲဆိုတာကိုလည်းဆွေးနွေးပေးပါဦးရှင်ဟုတ်ကဲ့ကျွန်တော်တို့ဌာနရဲ့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့မှကြေးရွာတွေဆောင်ရွက်ချင်တယ်ဆိုလို့ရှိရင်သက်ဆိုင်ရာကျွန်တော်တို့ကြေးရွာအုပ်စုအုပ်ချုပ်ရေးမှူးတွေကနေတစ်စစ်ကျွန်တော်တို့ဌာနကိုမိမိဆောင်ရွက်လိုတဲ့လုပ်ငန်းတွေကိုတင်ပြတောင်းဆိုလို့ရပါတယ်အဲ့ဒီမှာကျွန်တော်တို့အနေနဲ့ဒီဦးစားပေးရမယ့်အခြေအနေပေါ်မူတည်ပြီးတော့မှကျွန်တော်တို့သက်ဆိုင်ရာဘဏ္ဍာရေးနှစ်ဒီမှာကျွန်တော်တို့ထည့်သွင်းရထားပြီးတော့မှအကောင့်ထဲပေါ်ဆောင်ရွက်ပေးတော့မှဖြစ်ပါတယ်ခင်ဗျအဲဒီလိုမှမဟုတ်ဘဲနဲ့သက်ဆိုင်ရာကြေးရွာတွေကနေပဲဓာတ်ရိုက်ကျွန်တော်တို့တင်ပြချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဓာတ်ရိုက်ဆက်သွယ်ပြီးတော့မှကျွန်တော်တို့ဌာနကိုလာရောက်တွေ့ဆုံဆွေးနွေးပြီးတော့မှကျွန်တော်တို့တင်ပြလျှောက်ထားလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအနေနဲ့ပေါ့နော်ဖြည့်ဆက်ဆွေးနွေးချင်တာလေးရှိရင်လည်းဆက်လက်ဆွေးနွေးပေးပါအောင်ရှင်အဲ့တော့ကျွန်တော်အနေနဲ့ဒီဖြည့်ဆက်တင်ပြလိုတာကတော့ကျွန်တော်တို့ဌာနဟာကျေးလက်တာဖွံ့ဖြိုးတိုးတက်ရေးကိုအဓိကဆောင်ရွက်နေတဲ့ဌာနဖြစ်တဲ့အားလျော်စွာအမှန်တကယ်ကျေးလက်တွေမှာလိုအပ်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။အဲလိုခါမျိုးမှာကျွန်တော်တို့ဒီတင်ပြတောင်းဆိုတဲ့ကြေးရွာတိုင်းကနေကျွန်တော်တို့ဒီမိမိလိုအပ်တဲ့အချိန်မျိုးမှာဟိုဆောင်ရွက်ခွင့်ရရှိတာမျိုးတော့ကျွန်တော်တို့ဒီတချို့ခက်ခဲနိုင်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့တင်ပြတောင်းဆိုတဲ့ကြေးရွာအရေးအတွက်ပေါ်မူတည်ပြီးတော့မှပြီးလို့ရှိရင်ကျွန်တော်တို့ရရှိတဲ့ဗန်ဒန်ဝေပေါ်မူတည်ပြီးတော့မှထက်သွင်းရထားဆောင်ရွက်ရတဲ့အနေအထားဖြစ်တဲ့အခါကျတော့ဟိုတချို့မိမိလိုအပ်တဲ့အချိန်မျိုးတွေမှာမရရှိတဲ့မျိုးတွေရှိလို့ရှိရင်လည်းတိခံပြီးတော့မှအဲတိခံပြီးကျွန်တော်တို့ပုံမှန်တိခံထားလဲပေးကြဖို့ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့လည်းဟိုအတက်နိုင်ဆုံးစူးစမ်းပြီးတော့မှအကောင့်ထဲပေါ်နိုင်အောင်ဆောင်ရွက်တော့မယ်ဆိုတာလေးကိုအဲတင်ပြလိုပါတယ်ခင်ဗျဟုတ်ကဲ့ပါရှင်ဟိုဦးစားဟိုပါလေရာထားစနစ်နဲ့ပေါ့နော်ဟုတ်ကဲ့အဲ့ဟိုပါဒီပထမနေ့ကဒီရွာဆိုလို့ရှိရင်လေရွာအလျှောက်တဲ့ရွာများလို့ရှိရင်တော့ဒီနေ့မရလို့ရှိရင်နောက်နေ့ပေါ့နော်အဲ့လိုမျိုးဆက်လက်ဆောင်ရွက်ပေးမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပါတယ်ခင်ဗျဟုတ်ကဲ့ဟိုကျွန်တော်တို့ကဒီဥပမာထားပါတော့ကျွန်တော်တို့ရရှိတဲ့ဒီဗန်ဒန်ရံပုံငွေပေါ်မူတည်ပြီးတော့မှတင်ပြတောင်းခံတဲ့လုပ်ငန်းတိုင်းကိုတပြိုင်တည်းရနိုင်ဖို့ဆိုတော့ကျွန်တော်တို့မှလည်းနည်းနည်းအခက်အခဲရှိပါတယ်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အခုနေ့လို့ကျမတို့ပြန်ကျန်းနေပြီးစစ်ဆန်ရေးဦးစီးဌာနမှာပေါ့နော်အသိပညာပေးထော်ရှိုးလေးလာရောက်ဆောင်ရွက်ပေးတဲ့အတွက်ကိုကျေးဇူးအထူးတင်ရှိကြောင်းပြောကြားလိုပါတယ်ရှင်ဟုတ်ကဲ့ကျွန်တော်ကလည်းကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ကတော့မိုးကောင်းမြို့နယ်ပြန်ကျန်းနေပြီးစစ်ဆန်ရေးဦးစီးဌာနမှာတန်လွယ်ဦးပါ